အားလုံးနေရဲ့ကြောင့်ငါတို့ကိုလိုင်းမရှင်နဲ့ဒီညမှာ sorry လေးတခါကိုလောက်ကငါရင်ခွင်ထဲအခုကပောက်တယ်တာပြောနေကျွန်တော်နဲ့တွဲတော့မတွဲမိကြဘူးတချင်းကတော့လမ်းမတွေရောနော်ကလပ်တွေရောကြားနေကြပါဘူးအဲ boss boss ကိုမသိဘူးပြည်ရုပ်က boss ကိုပောက်တော့လေကျွန်တော်နဲ့တွဲမိစေချင်တာအကုန်လုံးအဲ့မှာကျွန်တော်နဲ့နောက်ပုတ်တွေလုံးလို့အဆင်ပြေပါလေနော်ရိုက်ထားတာသိရမလားကျွန်တော်တို့ကလုံးဝဘာချက်ကိုတော့ချုံပြီးပါအဆင်ပြေလိုက်ထားအကုန်လုံးကထင်လိုက်တာသိရမလားကလပ်ကြီးတွေမှာလုံးဝသိရမလားဒီအဆင်တွဲမထင်တာအမှန်ပေါ့ကျွန်တော်တော့တော့ချတာ I don't need a job I'm a motherfucking boss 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 ဒီ boss ဆင်ရကြတော့ကျွန်တော်ရှေ့မှာလည်းဖြည့်ဦးရပါတော့ဒီကဒီ2024မှာကျွန်တော်တိတ်နမိတ်ကောင် boss တယောက်ဖြစ်အောင်ဆိုပြီးတော့ရည်ရထားတာပေါ့အပြင်မှာတချင်းထဲမှာဒါ boss လို့ရေးထားတယ်အပြင်မှာတော့လုံးဝနေတလူကယုံကန်ပြီးတော့ဒီကတော့ခွေးလို့နွားလို့ယုံနေတဲ့လူတယောက်ပါအဲမနစ်ကပေါ့နော်မနစ်ကတော့ကကျွန်တော် night life ကအရင်ကြီးဆိုးတယ်လို့ကျွန်တော်တို့ပြောလို့ရရနော်အခုမှနည်းနည်းလေးငြိမ်သွားတာပေါ့နော်အဲတော့ကကျတော့ဒီ night life ထဲမှာကျွန်တော်ကိုယ်တိုင်ကလူငယ်ဆိုတော့ night life သွားတယ်ပေါ့နော်သွားတဲ့အခါကျတော့တချင်းနေကျွန်တော်နားထောင်ပြည်တယ်နားထောင်ပြည်တဲ့အခါကျတော့အမှသူတို့ trend ဖြစ်နေတဲ့တချင်းတွေရှိရပေါ့နော်အဲ့ဒီထဲမှာမှကျွန်တော်ကပါတီတချင်းကိုပါတီပုံစံဘယ်လိုပြောလဲ lyrics ကိုဦးစားပေးပြီးရေးထားတာမရှိသေးဘူးပေါ့နော်ကျွန်တော်အမှ idea ရရသွား idea ရသွားတာနဲ့ကျွန်တော်ပထမကျတော့ကျွန်တော် drama base ပုံစံလုပ်မယ်ပေါ့နော်ဒါပေမဲ့အဲကလူတွေပရိသတ်နဲ့ဂျားရဲမှာညှိပြီးတော့ကျွန်တော်ကအဲဒီရုရှန်ဘေးဆောက်ပုံစံနဲ့လုပ်လိုက်တာပါဟုတ်ဒီညမှာ shorty လေးတွေကားကိုလောက်ကငါရင်ကူတဲ့တင်ပါကိုကောက်ကောင်းကိုမော့အမှန်တော့လေအဲဒီတချင်းကရေးထားတော့ကကြတော့အဲဒီ DJ ဖွင့်နေကြစတစ်ထဲကသူ drama base တပုတ်ကတီးလုံးကြီးပဲပါအဲအဲကောင်ပုံကနေထပ်ရေးထားရေးထားပြီးတော့မှဒါပဲပေါ့နော်ပထမတော့အဲဒီကျွန်တော်တို့ကိုတယောက်ရှိတယ်အဲကိုတယောက်နဲ့ကျွန်တော်တူတူလုပ်မယ်ဆိုပြီးလုပ်တာအဲကောင်မိမယူသွားမိမယူသွားတချင်းကဘာမှမလုပ်ဖြစ်တော့လုပ်ပြန်တော့အဲနဲ့တခြား producer တယောက်နဲ့သွားတီးပြီးတော့ဒါကြောင့်မထူးတော့ဘူးလို့ထုတ်လိုက်မယ်လို့ပြီးတော့အဓိကအကုန်လုံးကအချစ်လုပ်နေကြတာလीသိရမလားအချစ်ကပေါက်ပြီဆိုရင်အကုန်လုံးကအုပ်လိုက်ကြီးအချစ်တွေထုတ်ကြတာသိရမလားအချိန်မှာကျွန်တော်ကကြတော့လို့သူများလည်းမတူပါဘူးလှုပ်ချင်တာပါနော်လှုပ်ချင်တဲ့ခါကျတော့အဲ့လိုပုံစံလေးထုတ်လိုက်တာဟုတ်ဆိုတော့ဒီမှာပါလေစာသားလေးစာကြောင်းလေးရာဒီအကုန်လုံးကကိုယ့်ရဲ့စိတ်ကူးအိုင်ဒီယာစီအကုန်ပြန်လို့ပဲထုတ်ထားတာလားအမှန်ပဲပေါ့စိတ်ကူးထဲမှာဖြစ်ချင်တဲ့ live ပေါ့နော်အပြင်မှာတော့မဖြစ်နိုင်ဘူးပေါ့ပြင်မှာအဲ့လိုတစ်ထည့်ရှိတယ်သိလားအဲ့ဘောစီတွေဘောစီတွေကဘောစီရှိတယ်သူအချိန်ကြီး3ရက်ဇက်တိုက်9ရက်ဇက်တိုက်လုံးဝဟိုင်းပြီးတော့တည်ရမလားလုံးဝကဲနေပတ်စံနေရလဲဘယ်ရောက်တည်ရလုံးဝဝင်နေရောကသူတို့မှလုံးဝ3လုံးတော့မကောပတ်စံနေအောင်ကျဲလို့ရတယ်ဘောစီကိုမြင်ခဲ့ဘူးလေအဲ့ဒါသူတို့အားကြတာပေါ့ငါလည်းတစ်ချိန်ကြီးလာလို့ဖြစ်ရမယ်ပေါ့အားကြောင့်လို့စိတ်ကူးရေးရင်းပြီးတော့အဲ့တပုတ်လုံးလို့ရေးထားလိုက်တာဆောက်လုပ်ကြရဒီလိုမျိုးပြိတ္တဒါအရင်လည်းခံမယ်လို့ညှော်လေးပြီးတော့ဖန်တီးခဲ့ရတာပေါ့အဲ့ဒါတော့လုံးဝမမျော်လင့်တာပါဒီလားဆိုတော့ကျွန်တော်အဲ့လို music type တွေကကျတော့ဒီမှာတိတ်မခစ်စားကြဘူးလေဒီမှာကလည်းယိုကျိုးနေတဲ့ music type ကြီးဟောတက်တက်ရှိနေပါဘောနော်အဲ့လိုတက်တက်ရှိနေဆိုတော့ဒီလိုပုံစံအစ်တစ်ခုလှုပ်လိုက်ရင် reach down reach down မှာလို့စိတ်ပူတယ်ဘောနော်ဒါပေမဲ့ကျွန်တော်ရန်လှုပ်ချင်လို့တော့လှုပ်ချလိုက်တာဒါပေမဲ့နောက်ပိုင်းကျတော့ပရိသတ်တွေကအရန် music knowledge ကအရန်မြင့်လာတယ်လို့ပြောလို့ရမှာနော်အဲ့ကကြတော့ဒီလို music type တွေကိုလည်းလက်ခံလာရဲဆိုတော့တော်တော်လေးဝမ်းသာရတယ်ပြီးတော့အခုကပောက်တယ်တာပြောနေကျွန်တော်နဲ့တွဲတော့မတွဲမိကြဘူးတချင်းကတော့လမ်းမတွေရောနော်ကလပ်တွေရောကြားနေကြပါဘောနော်ကျွန်တော်ကတော့ရပါရဲ့ကိုတချင်းလေးပောက်တယ်ဆိုရင်တော့ပျော်ပါတယ်ပေါ့ဒါပေမဲ့ကျွန်တော်နဲ့တွဲမိစေချင်တာအကုန်လုံးအဲ့မှာကျွန်တော်လည်းနောက်ပုတ်တွေလုံးလို့အဆင်ပြေပါလေနော်ဆိုတော့ဒါ boss ရဲ့တချင်းပိုင်ရှင်ကဘယ်မှမသိဘူးအဲ boss boss ကိုမသိဘူးပြည်ရုပ်က boss ကိုပောက်တော့လေသူရရပဲပြရလေမင်းတချင်းကိုတော့ပြရတယ်နေဆိုတော့မထင်ဘူးလေဟုတ်လားရိုက်ထားတာသိရမလားကျွန်တော်တို့ကလုံးဝဘာချက်ကိုတော့ချုံပြီးပါအစီအမေလိုက်ထားဟုတ်လားအဲ့တချင်းဟုတ်လားနားထောင်တော့တို့ကအကုန်လုံးကထင်လိုက်တာသိရမလားကလပ်ကြီးတွေမှာလုံးဝသိရမလားဒီအစင်နွဲမထင်တယ်အမှန်ပေါ့ကျွန်တော်ကတော့တော့တည်းချတာကျွန်တော်အဲ့တချင်းလေးကိုကျွန်တော်နဲ့တွဲပြပေးဖို့လည်းညွှန်ပြပါလဲမျောလင့်ပါတယ်လေကျွန်တော်အဲ့ဒါမှလည်းကျွန်တော် boss ဖြစ်ဖို့အဲအဲ့မှာပရိသတ်အပြည့်မှုရပြီကျွန်တော်လည်း boss တယောက်ဖြစ်လာမှာ boss ကိုမပေါ်တော့ boss တချင်းနဲ့မတွဲမိဘူးဖြစ်ဂျနီဗာလိုဘက်ငငယ်လေးယောက်ျားလေးတိုင်းကြိုက်ကြရလीနော်ဂျနီဗာလိုဘက် body တို့အားအကုန်လုံးကြိုက်ကြတာဆိုတော့ body to body တွေလှတာကိုရည်ညွှန်းမယ်ဆိုရင်တော့ဂျနီဗာလိုဘက်ကမပါမဖြစ်လीနော်အားကြောင့်ဂျနီဗာလိုဘက်ပါသွားဟုတ်ကဲ့ပါကိုယ်တိုင်ရောအဲ့လိုမျိုးခဏကိုလားကျင်အောင်ဆောင်ထားလေးကောင်မလေးနဲ့ကြောက်ခဲ့ပူတာအဲ့မို့ခုနောက်ပိုင်းခစ်စားလीနော်ဟို push up push up ထည့်ရလားဘယ်လိုထည့်ရအဲ့ဒါရှိမယ်ဆိုတော့အဲ့ဒီလေကျွန်တော်တို့ကအရင်တော့လေကျွန်တော်အကလေးတန်အကအနေလာတာဆိုတော့အမှကျွန်တော်အဲ့တူတူကရမရယ်ဆိုရှိရပါတော့သူတို့ခြီးရတာရှိရယ်အဲ့လိုမရယ်ခစီခါကြတယ်မာနေအောင်တော့သူတို့ကအခါကြောင့်မေးကြည့်အောင်ပါလားအထည့်ထားလေးဆိုအခါကြောင့်အဲ့ push up တွေပါတယ်နားထဲမှာရင်းနှီးနေအောင်နော်အဲ့တချင်းထဲမှာ push up ကောက်ထည့်တာဂျင်းထည့်တာပေါ့ဆိုတော့ကျွန်တော်တို့ကနားထောင်ကြည့်ရဲ့ခါကြတော့လေအပိုင်းလေးတွေဖြစ်ဖြစ်ပြီးဆော့ကြတာလေးတွေတွေ့ရသေးတယ်အဆင်ပြေတဲ့ဟာလေးနေရွတ်ပြပြီးပါလားအဆင်ပြေတဲ့ဟာကြတော့အခုပထမတော့အဖိုးအဲဘူးကချွေရချီမကြအောင်ကင်းမယ်ဘော်ဒါရီငါလာမဆွဲနဲ့ဒီအဲ့ဒါကျတော့ပထမတစ်ခေါက်ပေါက်သွားတော့အခုဒုတိယတစ်ခေါက်ထပ်ပေါက်နေရသေးတာကျတော့
အားလုံးနေရကြောင့်ငါတို့ကို live machine နဲ့ဒီညမှာ story လေးတွေခါကိုလောက်ကငါရင်ခွင်ထဲတင်ပါ့ကိုကော့အကောင်းကိုမော့ကဖက်ပြီးနောက်ကိုမီလဲအရင်ဘတ်ချင်းနီးစပ်ဖို့မောင်းနေရမှာစကားတွေတည်ပဲ let's get it အဲ့အဲ့လေးပေါ့ night light ကလေအဲ့လိုမျိုးကြုံခဲ့ရတယ်ဆိုတာကျွန်တော်ကြောက်ဘယ်လိုမျိုးပြောချင်လဲဆိုတော့ night light ထဲမှာကျွန်တော်ကိုယ်တိုင်လည်းရောက်သွားပြီးကဲခဲ့ဘူးတယ်မနော်ကဲဘူးဆိုတော့ဒီကအဲ့ဒါတွေအစ်စ်မှန်မဟုတ်ဘူးလို့ကျွန်တော်ထင်တယ်ဗျအဲ့လိုချစ်သွားကြတာပဲဖြစ်ဖြစ်အမရန်နေဖြစ်နေကြတာပဲဖြစ်ဖြစ်ပျော်နေကြတယ်ပြီအဲ့ဒီကခဏအတူရောင်လို့ပဲကျွန်တော်ထင်တယ်ဗျပြီးရင်အဲ့လူတွေကဟိုချစ်နေအရန်ချစ်သွားကြနော်မုန်းရင်လည်းသူတို့အမရန်နေဖြစ်မုန်းကြတယ်ဆိုလေအဲ့မှာအတွေ့အကြုံရလိုက်တာကကြတော့အဲ့ဒါကြီးအတူရောင်နေပေါ့နော်တကယ်အစ်စ်ကကြတော့အဲ့ဒါကြီးကလုံးဝနားလိုက်ပြီးမှကိုယ့်ရဲ့ live အစ်စ်ကိုပြန်မြင်ရတယ်လို့ကျွန်တော်ထင်တယ်ဗျဆိုကြနိုင်လိုက်ကလည်းကျွန်တော်ဆဲနေဦးဟိုတကယ်ပြောတာစေတနာနဲ့ပါဒီစားလေးကိုအဘပေးကဝစ်ဆမ်းနဲ့ညလေးမကောင်းတဲ့မင်းတို့ကကောင်းတဲ့အဖတာအတာရဆက်တချို့ကြတော့လေအဲဟုတ်တယ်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 အဲ့ဒါကြတော့လေအဲပြောလဲပြောချင်တယ်ပြောလဲမပြောရဲဘူးပြောလဲပြောချင်မပြောရဲဘူးဆိုတော့ကျော်ကဒီဒီမလား rhyme တွေ lyrics တွေသူတို့ပြော feeling နေပေါ့နော်အဲ့ဒါတွေနားထောင်ချင်ကျွန်တော်ရှေ့မှာထွက်တာချင်းနေနားထောင်လို့ရရဗျာဒီကကျွန်တော်ထွက်တာရွယ်လွင်းရှိရယ်တန်တန်ရရှိရယ်အဲဝတ်တောင်းမီရှိရယ်ပေါ့နော်အမှ feel ချင် feel လို့ရပြီးတော့ကျွန်တော်ပြောအဲ rhyme ယူကျူးနေတဲ့ rhyme တွေအောက်မှာမလုတ်တဲ့လူတွေဆိုရင်သူတို့က found ထူချင်ကြတိလာတိလာအရင်တော့အခုနာမည်ကြီးနေအဆိုတော့လေအရင်ကတက်တက်ကာစားအရွယ်တော့ဆိုလေသူတို့ရဲ့ style နဲ့သူတို့လာတယ်သူလာတဲ့ခါကျသူတို့ found ထူတယ်ပေါ့အခုဒါပေမဲ့အခုနာမည်ကြီးတော့သူလက်ခံသွားတယ်ဗျအဲ့ဒါမှမဟုတ်သူတို့တက်တက်စားတွေဆိုရင်သူတို့ယူကျူးနေတဲ့ rhyme နဲ့ flow တွေမှာသူတို့မသွားဘူးဆိုရင်နင်တို့မင်းတို့ဟာမမိုက်ဘူးသိရမလားသူတို့နားထဲမှာသူတို့ကြားပူးပြီးသားဟာကိုပဲသူတို့လက်ခံတာပေါ့နော်ဟုတ်ဆိုရှူးလေးနဲ့တိတော်လေးတွဲဆော့တာလေးပြောပြပေးဟုတ်အော်အမန်ကတော့အရင်တိုင်းပါပဲသူနဲ့ကတွေ့အရင်တွေ့ရလဲကြာပြီလေအရင်ပြောဘူးလဲပြောဘူးလဲဆိုတော့သူနဲ့ကတော့လည်းစော်မြဲစော်စဲရန်ဖြစ်စဲရန်ဖြစ်စဲအလုပ်တွေလုံမြဲလုံစဲပေါ့အဓိကဒီ boss တချင်းကတက်တော့မှပေါက်သွားပေါ့ဆိုသူစီအကြံဉာဏ်လိုတယ်ပေါ့နော်အမန်ဆိုရင်ကျွန်တော်ကကြတော့တချင်းကိုအလဲ Facebook မှာ release လုပ်မယ် YouTube မှာ release လုပ်မယ်အဲ့လောက်ပဲတက်တာပေါ့နော် TikTok မှာဘလို့တင်ရမလဲဆိုတော့မသိဘူးအဲ့ဒါမှနေပြီနေတချင်းနားထောင်လဲရှင်းနားထောင်ပြီးတော့သူ၃မိုင်းခွဲပြီးလဲ၃မိုင်းခွဲပြီးတော့အေးနေအဲ့ဒါတင်အဲ့ဒါတင်လိုက်နေ live ဆော့လိုက်မယ်ဆိုတော့တင်လိုက်တော့သူပြောတဲ့အတိုင်းအများကြီးပဲ live ဆော့ကြ if i know best from your boy you got jam on my day you know go pin tired and push up so like hey sorry ဟာလေကျွန်တော်ပြောအဓိကကျွန်တော်တချင်းကအရန်ယုံကန်လိုက်ရကျွန်တော်ထွက်ခါစားလीဘယ်သူမှမစွပ်ဘူးဒီလားအတိတွေကတော့မစွပ်ဘူး share လည်းမရှိဘူးကွန်မန့်ဝင်မှန်ပြီးတော့ congrats ဘာတိရမလားအားပေးနေပါလို့တဲ့လူလည်းမရှိဘူးတယောက်မှမရှိဘူးကျွန်တော်တချင်းလည်းအတိုင်းလေးသွားကျွန်တော်လည်းဘယ်သူမှလည်းမသိဘူးအဲ့မသိရချာမှာတက်တော့မှာသူကသူတို့သဘောကျပြီးလိုက်ဆော့ပြီးတော့တချင်းကလို့ reach သွားအဲ့လိုတချင်းကနားထောင်ပြီးတော့တက်တော့မှာကဲသွားပြောမယ်ပြီးတော့အဲ့တချင်းကိုသူတို့နားထောင်ဖြစ်သွားတာပေါ့နော် YouTube မှာနားထောင်ဖြစ်သွားတဲ့အခါမှာအဲ့ဒါကဲသွားလို့ပြောလို့ရမှာဟုတ်ဟုတ်တယ်ဟုတ်တယ်မဟုတ်ရင်ကြတော့လေနော်အဲ့တိုင်း flow တော့မှာလေနော်ဟုတ်တယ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 ်အခုအဲ့လိုတိတော့စကားလာပြောရတာဘာလို့ရှိတာစကားလာပြောတာကောင်မလေးတွေတော့အငြင်းတန်းစာရီပို့တာတွေရှိရအောင်နော်ကျွန်တော်အကုန်လုံးကိုကျွန်တော်ပြည့်သက်လို့ပဲကျွန်တော်လေးစားဆက်ဆံနေအဲပြီးတော့ကျွန်တော်ဒီကျွန်တော်ရဲ့ rule တစ်ခုရှိရအောင်နော်ကျွန်တော်ဒီအဲ့ကြောင့်လဲအဲ့ဒါကြောင့်လဲဟိုလိုပြောရမလဲစော်မကြည့်ရအောင်နော်အဓိကကိုပရိသတ်ဖြစ်လာပြီကိုနဲ့ဖြစ်လာပြီဆိုတော့လေးစားရမယ်လေနော်ကိုရဲ့ကိုကိုတစ်ချိန်ကြရင်ကိုအားပေးကိုကိုအားပေးနေတဲ့လူဆိုတော့အဲ့လိုစီးတစ်ခုထားပြီးကျွန်တော်ကဒီတစ်ယောက်ကိုကျွန်တော် reply ပြန်လိုက်ရင်နောက်တစ်ယောက်ကစိတ်မကောင်းဖြစ်သွားမယ်သိရမလားဒီနှစ်ယောက်ကိုပြန်လိုက်ရင်နောက်သုံးယောက်ကစိတ်မကောင်းဖြစ်သွားမယ်ကျွန်တော်ဘာလို့မှလည်းဖတ်မလို့တော့အဲ့ကျွန်တော်ဆိုအကုန်လုံးချီတယ်ဖြစ်သွားအဲ့တော့မဟုတ်ကျွန်တော်အကုန်လုံးစာနာလိုက်တာဒီကကျတော့ဒီ boss ကကျတော့ကျွန်တော်တို့အခု club တွေမှာရောဘားတွေမှာရောကျွန်တော်တို့ဒီ sign တွေလမ်းသွားရင်တော့မှကြားနေရတဲ့အတွက်ကျွန်တော်တကယ်ဝမ်းသာတယ်ပြီးတော့ကျွန်တော်လည်းတွေ့ပြီးတော့အားပေးဖို့လည်းကျွန်တော်မျှော်လင့်ပါတယ်လို့ဘာလို့လဲဆိုတော့ကျွန်တော်တို့ solo တွေဆိုတာကလည်းတခြင်းတပူပေါက်နေရင်လည်းမရဘူးလေနော်ကိုယ်နဲ့တွေ့ပြီးအောင်မြင်တဲ့ခါကျမှကျွန်တော်လည်းတခြင်းနောက်တခြင်းတစ်တွေဆက်လုပ်ဖို့အားရှိမှဖြစ်တဲ့အတွက်အားလုံးပဲနောက်တခြင်းတွေထွက်လာရင်လည်းအားပေးကြပါဦး